အားလုံးပဲမင်္ဂလာပါကျွန်တော်စီရိုကကျွန်တော်ဒီမှာ fruit set က roll လာမှာပေါ့နော် okay view လေးကိုစားလိုက်ရအောင်ဗျာ okay fruit roll မယ် fruit roll မယ် fruit roll မယ်လိုင်းလက်နေရဗျာကျွန်တော်နောက်ပြန်ပြန်ရောက်ဟွာတက်ဟဲ okay လားပက်ကြီးဆော့လို့ဖြစ်နေလိုင်းရနောက်ကိုပြန်ရောက်အေးဟောတက်ဟဲရှိုးလိုက်အောင်လိုင်းကြီးကလက်ချက်ဗျာ random fruit okay ပါပေးမှလည်းကောင်းတာလေးကပေးပါနေမလား okay လာကျွန်တော်လိုင်းရကြည့်အောင်စုပ်ပြတ်တက်နေရမယ် okay roll မယ် okay medical fruit ရောဟောတိုင်ဂါကြီးဒိုင်မောမှာတဲ့ဒိုင်မောမှာတဲ့ကောင်းရောမင်းကနည်းကလွန်တာပေါ့မင်းမယူမလားယူချင်းလားယူလိုက်တော့အမယူလိုက်တော့အေးဘိုင်အေးဒီခါတော့ကျွန်တော်စီဝမ်းမှာလာရိုးရပါဘောနော်စီတူးမှာကံမကောင်းလို့စီဝမ်းအောင်လားစီဝမ်းမှာပို့ထုံးမလားမတည်ဘူး okay လာရိုးလဲရအောင်ဗျာရော okay ရောလိုင်းမကောင်းတော်လေးကိုစိုးတယ် random fruit understood okay ရပြီအမှန်ပါဗျာကြည့်လိုက်ဗျာမြင်လိုက်လားမသိဘူးမှာကီဆူနဲတွေရော gas တွေရော dot တွေရော pot တွေရောဟောကီဆူနဲဆိုနှလုံးတောင်ပါဗျာဟိုပဲရပါပဲကွာokay ဘာရအောင်မှထပ်ပြီးရပါလေနောက်ထပ်ဟာ spike fruit ပါတဲ့ဩကောင်းရော what the fuck ဘာလို့မှလဲကွာ spike fruit ရှိဦးထင်တယ်ရှိလားမသိဘူးကျွန်တော်မှာမရှိဘူးထင်တာပဲမရှိဘူးထင်တယ်ဟုတ်တယ်မရှိဘူးတကယ်မရှိဘူး okay ဒါတော့ကျွန်တော်ရဲ့3ချိန်မြောက် fruit roll တာပေါ့နော် C1 မှာပါပဲဒီခါလဲC1 မှာပေါ့နော်နောက်ခါကျမှ C2 လို့ပါအောင်မှာတောက်တော့ဒီခါကံမကောင်းရင်ဗျာရှိုးလိုက်ဘာပေါက်မှလဲ random fruit okay understood okay ဟောအခန်းဒီအကအမြဲတမ်းရရနော်တွေ့ရကျွန်တော်အမြဲတမ်းရကြည့်မလားတခါဆဲကဖောင်းနေတာမှတည်မလားခါနာပေါက်တယ်ဟိုမှာတွေ့ရ gas တွေရောဗုဒ္ဓတွေရော oh my god dot တွေရောဆဲကဖောင်းနေတာမှအခန်းဒီအကရှစ်ခါလောက်ကောအေးရှိပါဂတ်ကြီးလေးကွာကြီးဟာကောင်းရောလောက်ကြီးရမင်းတို့ပျော်တော့ဘူးလက်ခီလက်ခကောင်းတော့လောက်ကြီးကြโอเคဒီခါကျတော့ကျွန်တော်ရဲ့လေးကဟုတ်တယ်လေးကမြောက် fruit roll ချင်းပေါ့နော်โอเคဟိုမှာ gas user ကြီးဒီနာမှာဘောင်းနေရမျိုး line နေရတာမျိုးโอเค understood โอเคရပြီโอเคဘာပေါက်မှလဲလိုက်တဲ့နေဗုဒ္ဓတွေ what the fuck oh left fruit ကောင်းပါရဲ့မဆိုးပါဘူးညကြီးဆိုးရတယ်မအောင်ပါပါဘူးကောင်းပါ legendary fruit အခု legendary fruit တော့တစ်ခါစပေါက်ပြီပေါ့နော် okay ဆိုးပါဒီခါတော့ဟွာ9ကမြောက် fruit roll อ่ะပေါ့နော် okay ဘာပေါက်မှလဲဒါတော့ကျွန်တော်ညီကောင်းတဲ့ဝင် roll อ่ะပေါ့နော် okay ghost fever နဲ့ okay ဘာရမလဲရပြီလို့အိုလိုက်တဲ့ရက်တီဟာဖန်တော့ဟာရောင်အများကြီးဟာမင်းတော့အဲ့လောက်ကြီးကြတော့ကွာပါရှီအောင်ကွာအဲ့လောက်ကြီးကြတွေးလိုက်တဲ့ဟာတွေဖန်တော့နေရောရက်တီတွေရောလေကွာလိုက်တဲ့နေရောဗုဒ္ဓတွေရောပါတော့ကွာဘာလို့မှလဲကွာဒီ free ရော့မင်းယူလိုက်တော့မျိုးလက်ဆောင်ပေးရချစ်တူလက်ဆောင်ပေါ့အမေနဲ့လေ okay ကျွန်တော်ရဲ့6ခါမြောက် fruit roll อ่ะပေါ့နော် okay လား roll မယ်ဘာရမှာလဲ okay လိုင်းကြည့်အောင်ကွာလက်လိုက်တာကွာတော်လေးဆိုးရလိုင်းဟိုဘာပေးမှလဲ bro ဘာပေးမှလဲကောင်းတာလေးကလုတ်ပါကွာမေငါ left fruit လေးတခုရထားတယ် oh my god ရက်ဒီမြင်လိုက်တယ်နော်တွေ့လိုက်လားဟာဟဲ့ပေါ်တယ်တဲ့ pain နဲ့ left တဲ့ဟဲ့ gas တွေရော left ဟွာအများကြီးပဲဟာဘာချာဥကမြဲတမ်းပေးရကွာဥကပါတယ်ကွာမွေးလေးစဘာကြီးလဲကိုမစိုးပါဘူးဒါပေမဲ့ကျွန်တော်မှရှိရလေးဗျာကိုကြီးရရှိရတဲ့နဲ့ဟုတ်တယ်ရှိတယ်ကျွန်တော်မှကိုစကရှိပြီးသားကြီးဗျဘာလို့မှလဲကွာကိုစကရှိပြီးသားကြီးတော့မရှိပြီးသားကြီးဘာလို့မှလဲကွာ okay ဒါကတော့ကျွန်တော်ရဲ့9ခါမြောက် fruit roll อ่ะပေါ့နော် okay random fruit understood okay ဇိုင်းလိုက်လုံးလိုက်တော့မင်းကောင်းတာလေးဥကရပြန်ပြီကျွန်တော်မြင်လိုက်တယ် gravity မြင်လိုက်လားမသိဘူးဥတယ်ကွာမင်းဥလောက်ပေးနေငါဥပနာခါလည်းမသိဘူးရှိရင်တော့ရရှိုးလာအောင်ရောင်ထိုင်းကားတွေရောအများကြီးပဲကြောဟာမတိကဲ rocket fruit brother ရဟာအဲ့လောက်ကြီးကြတော့ကွာမင်းကဟုတ်သေးပါဘူးမတိကဲ rocket fruit ပေးပါတယ်တဲ့ okay လို့ကောင်းပါတယ်လို့ okay ဒါတော့ကျွန်တော်ရှစ်ခါမြောက် fruit roll อ่ะပေါ့နော်ကျွန်တော်ညီကောင်းနေပေါ့နော် C3 မှာလာ roll อ่ะပါ okay ဘာပေးမှလဲ bro ပေးလိုက်ကောင်းတာလေးရောပေးလိုက်ကွာပေးလိုက်ရအောင်ဘာပေးမှလဲပေးလိုက်ရအောင်ဘာကြီးလဲထိုင်းကရောရက်ဒီရောမြင်လိုက်တယ်ဘာကြီးလဲ rubber လား spring နဲ့ကွာဟာဟဲ့အောင်ရေးအဲ့လောက်ကြီးကြတော့ကောင်းတော့ဦးလေးကွာမင်းကငါအဲ့ဘွားကနေမလော့တော့ဘူးတကယ်ပြောတာကွန်မောနဲ့အန်ကွန်မောနဲ့ကနေမလော့တော့ဘူး legendary လေးတစ်ခါပဲရတယ် okay ဟော rare လေးတစ်ခါရတယ် gold fruit okay ဒါတော့ကျွန်တော်ရဲ့
6ကမြောက် fruit roll อ่ะပေါ့နော်โอเคဘာပေးမှလဲ bro ဘာပေးမှလဲပေးလိုက်တော့ကောင်းတာလေးတော့ပေးလိုက်တော့ဒီခါတော့ပေးလိုက်တော့ရအောင်မင်းရအောင်ပေးလိုက်တော့ရအောင်နိုင်ရကွာမကောင်းဘူးကြည့်ဦးရောအမအနေခွင်းနဲ့ပြရမယ်ကြည်လားဟာမှာ separate 3လို့ gravity share တို့ gas အမတော့ဒီရော show လောင် T-rex kitsune separate တော့ yeti ရောဟာ show လောင် portal ရောဗျာမကမဆို3လုံးလောင်တောက်လျှောက်ကြီးတွေ့လားဘာလို့ပဲစဉ်းစားကြည့်လိုက်တော့အဲ့ဒါယူကဘေးနာဥကိုတွားပေါက်လိုက်ရမှအဲ့ကောင်ကြီးကျင်နေတာမကီဆူနေပေးလိုက်တော့ဘာမှမဖြစ်ပါဘူးကမင်းကလည်းဟာလာခွေးရဲ့မကမာလည်းပေးလိုက်ရပါကွာ CV ခန့်နေစောင်းရန်ကောင်းတာ V2 ကမင်းတို့ကျင်နေတော့ဘယ်လောက်ကြီးကြအောင်ဖြော်တော့ဘူးအဲ့တော့ပေးလိုက်ရင်စောက်ဆန်းကြီးပဲလူးလိုက်ရင်လေဟာလာခွေးပဲโอเคရအောင်โอเคကြည့်အောင်ဥလောက်ပဲပေးနေဥကမွေးလဲစပါပါကွာရှို့တော့မကီဆူနေမြင်လိုက်လာလို့ဖိန်းရောပေါ်တယ်ရောဗုဒ္ဓတွေရောမထိုင်းကားတွေရောရှယ်ရိုးတွေရော gas တွေရော T-rex တွေရောဗျာရှိုးတော့ T-rex အမှနှလုံးတာလိုက်တဲ့နေ့နဲ့ဗျာမဗုဒ္ဓ gas T-rex အများကြီးကိုဗျာကျွန်တော်ကိုရှိအောင်ဒါလည်း creation တွေရောမပါတယ်ဗျာကြည့်လာအောင်ဘာလို့ရမှာလဲကွာမင်းအဲ့မှာကြည့်အောင် live fruit တဲ့ live fruit ရှိရလေကွာငါမှရှိပြီးသားလေကွာရှိပါအောင်မင်းတို့ကလည်းငါးကောင်လေးရှိကြအောင်ငါးကောင်လေးငမွေးလေးကွာကြည့်မှာ inventory ရဲ့ပြရမယ်မင်းတို့ကြည့်လာအောင်ငမွေးလေးကွာဗုဒ္ဓနဲ့ဟိုပေါ်တဲ့နှစ်ခုလေးကောင်းတာကွာကြည့်လာအောင်ကျန်တဲ့ဟာတွေဆုပ်ပြတ်တက်လို့မင်းကလည်းโอเคဒါကတော့ကျွန်တော်ရဲ့10ကမြောက် fruit roll อ่ะပေါ့နော်โอเคကောင်းတာကြောပေးလိုက်တော့မယ်ကြည်လားဟာ tiger free စားထားဆိုပေးချင်ပါပေးနော် tiger free ပေးထားဆိုကျွန်တော်ဆရာကြီးပဲစားထားဆိုဆရာကြီးဆိုအကောင်တိတယ်ပေးလိုက်တော့ပါလေဘာပေးမှလဲ oh my god Matigal rocket fruit oh my god နှခါရှိပြီ oh my god ဒါတော့ဟို10 billion တန်နဲ့ Matigal rocket fruit ပေါ့နော်ကောင်းတဲ့ fruit တွေတစ်ခုမှမရလိုက်ဘူးပေါ့နော်ကျွန်တော်ဥ9လုံးပဲရလိုက်ပါတယ်နောက် video ကျန်ဒီတဲ့ပိုကောင်းတဲ့ view နဲ့ပြန်လာခဲ့ပါမယ်ကြည့်ရှုပေးလို့တယောက်ချင်းတို့ကြိုးတင်ပါတယ် bye bye ပါ brother တို့ရေ